ကိုကိုကိုစစ်သေးနိုင်တဲ့အခြေအနေရောက်ယနေ့ပြောသောတော့ပါဗျာနော်ကိုကိုကိုစစ်သေးနိုင်တဲ့အခြေအနေရောက်ယနေ့ပြောမယ်ဟုတ်ပါကိုကိုကိုစစ်သေးနိုင်တယ်ဆိုတာကတော့အလုံးလုံးနေတဲ့ပုဂ္ဂိုလ်ကတော့စစ်သေးလို့ရတာပေါ့တကယ်စိတ်သောတော့ပါဗျာအားလုံးမလုပ်ဘူးဆိုတဲ့ပုဂ္ဂိုလ်ကတော့ဘာမှမရှိဘဲနဲ့ဘယ်လိုလုပ်ပြီးအမှားမှန်သိသိမလဲသိသေးနိုင်ပါဘူးဗျာအဲဒါကြောင့်တရားစင်တို့အတွက်ဟုတ်ပါအားလုံးရဟမတွေအတွက်သိသေးတဲ့နည်းကိုပြောရမယ်ဟုတ်ပါဗျာသိသေးတဲ့နည်းကိုပြောရမယ်ဟုတ်ပါအဲဒါတရားဟမတို့ဥပဒနာရှိနေတာလေသမာဓိဋ္ဌိကိုခေါ်တာပဲဟုတ်ပါသမားကမန္တဒိဋ္ဌိကမြင်တာပဲပြပါဗျာအဲဝိပဿနာသမားဒိဋ္ဌိကလည်းအမြင်မှန်တမျိုးပြပါဟုတ်လားပြပါမေဃသမားဒိဋ္ဌိဆိုတာမေဃကခยีသမားဒိဋ္ဌိကမြင်တာပြပါဗျာဟုတ်လားပြပါအမှန်မြင်တာခยีလမ်းမှန်ကိုအမှန်မြင်တာပြပါအဲမြင်ပုံချင်းတမျိုးပါတမျိုးစီပါလားတကယ်တော့လေတကယ်ဓမ္မတွေကမှားရတယ်ဟုတ်ပါဗျာမြင်မောင်းညံမျိုးပြပါသီလနာကထူးခြားတယ်ပဲပေါ်လာလိမ့်မယ်ပြပါအဲ့ဒါကဓမ္မတွေဘုန်းကြီးကသင်ထားတယ်ပြပါဝေဒနာပေါ်လို့ရှိရင်ဖြင့်တရားဓမ္မတွေဝေဒနာပြောက်ပြီးဖြစ်ဖြစ်ရအောင်ရှုပါလို့အားလုံးကဓမ္မတွေသင်ထားပြပါဗျာဝေဒနာဆိုတာကဓမ္မတွေမရှိပါဘူးပြပါဝေဒနာမရှိပါဘူးတရားဓမ္မတွေအပြည့်ကရှိပါတယ်ပြပါဆိုတော့ယူတဲ့ဘုရားမှာပြည့်နေရတယ်ဆိုတာကဒီကံပဲပြပါယူတဲ့ဘုရားမှာပြည့်နေခိုင်းရင်ပြည့်နေရပြရပါဗျာအဲဒီကြောင့်ဆိုတော့ဝေဒနာပြည့်ပြီးမှဘုရားရဲ့ယူတဲ့ဉာဏ်ကပေါ်နိုင်တယ်ပြပါဗျာဝေဒနာပြည့်ပြီးမှယူတဲ့ဉာဏ်ကပေါ်နိုင်တော့ဒီရဓမ္မတွေနဲ့အပြည့်ပဲတွေ့တယ်လို့မဆန်းနိုင်ဘူးပြပါဗျာအပြည့်အနိစ္စပဲပြပါဒါကြောင့်ဥပဒနာဉာဏ်ကြီးဝိပဿနာသမာဓိဋ္ဌိဉာဏ်လည်းခေါ်ခြင်းခေါ်သမာဓိဋ္ဌိလည်းခေါ်ခြင်းခေါ်ပြပါကဲဒီနေ့တော့ပြန်ဝိပဿနာသမာဓိဋ္ဌိပဲဥပရိပန္နကလာရင်တိုင်းပြောချက်ပါဟုတ်ပါဗျာအဲဒီဝိပဿနာသမာဓိဋ္ဌိကတော့တရားဓမ္မတွေဖြစ်သွားတဲ့တရားတွေအပြည့်ကိုသာမြင်တယ်လို့မှတ်ကြတာပါပြပါဝိပဿနာသမာဓိဋ္ဌိကတော့တရားဓမ္မတွေဖြစ်သွားတဲ့အဲ့အပြည့်ကိုမြင်တယ်လို့မှတ်လိုက်ပါပါဗျာ။ဂျင်းကြီးဂျင်းကြီး။ဝိပဿနာသမားကြီးရှိနေတဲ့နေရာဓမ္မတွေတပည့်တော်တွေဗျာ။အပြည့်ရှင်မြင်နေတာပဲဖြစ်ပြီးပြတ်တာတွေပဲမြင်နေတယ်။အေးခံရပါသေး။အဲ့ဒါဝိပဿနာသမားကြီးခေါ်တယ်။ပြပါဗျာ။ဂျင်းမလား။ပြပါ။ဒါကြောင့်ဝိပဿနာသမားကြီးကဗျာနေရာဓမ္မတွေအပြည့်ကိုလွတ်လို့မရဘူး။ပြပါဗျာ။ဝိပဿနာသမာဓိဋ္ဌိကတရားစင်သူသည်ရှုနေတဲ့ပုဂ္ဂိုလ်မှာအပြည့်စွတ်လို့မရဘူး။မရပါဘူးခင်ဗျာ။ဒါသိချင်မှပါ။ဟုတ်ပါပါခင်ဗျာ။ဝိပဿနာသမာဓိဋ္ဌိကတော့ခန္ဓာကိုယ်ကြည့်လိုက်တဲ့အချိန်ဖြင့်အပြည့်ပဲမြင်နေတာပဲ။ကျေပါ။ကိုယ်ကပြက်လိုက်ဒီကပြက်လိုက်။ဟုတ်ပါ။ဝေဒနာတွေကပြက်လိုက်၊ရုပ်တွေကပြက်လိုက်။အင်းဒီကိုယ်လုံးဖြင့်အနိစ္စကြီးပဲလို့ဉာဏ်လား။ဟုတ်ပါတဘောကြ။ကျေပါဗျာ။ဒါပြန်ဝိပဿနာသမာဓိဋ္ဌိသည်တရားဓမ္မတို့သိသိကြကြတော့မှတ်ကြပါတော့အပြက်ကိုမြင်တာပဲကျပါဗျာတဘောကြကျပါဗျာအပြက်ကိုမြင်တယ်ဒီပြာအိဋ္ဌာရဟုတ်တာပဲဟုတ်ပါပါဝိပရိနာမဒုက္ခဟုတ်ပါဗျာဘုရင်မမတိုင်းနဲ့တိုင်းလဲရာအနတ္တရောဟုတ်ပါဗျာအေးဒါပြန်သူလက္ခဏာ ਈ 3ပါးတဘာဝအပိုင်ပိုင်နိုင်နိုင်မြင်တာဝိပဿနာသမာဓိဖြစ်ကျပါဗျာကျင်းမလားကျပါဗျာဝိပဿနာသမားရိသိကရေကဓမ္မတို့လက္ခဏာရဲ့သုံးပါးကိုပိုင်ပိုင်နိုင်နိုင်စုံစမ်းသင်ကြံပြီးမြင်တာဒီပါခေါ်ကြဝိပဿနာသမားရိသိကရေသိကိုလို့ရမှာဖြစ်လို့ကိုချိန်ဆရမှာဖြစ်နေလို့ဒါသေးသေးချာချာမှတ်ရမယ်သွားပါဗျာသိချာမှတ်ရမယ်သွားဒါရင်ဒါဖြင့်ဝိပဿနာသမာဓိဋ္ဌိကြမေဃသမာဓိဋ္ဌိသာလို့ပဏာလိုက်ရလားပြပါဝိပဿနာသမာဓိဋ္ဌိသေဘုမကသင်္ခါရေအနိစ္စာရိဝတ္တေနပရိဝိမံတတိပြပါဝိပဿနာသမာဓိဋ္ဌိဝိပဿနာသမာဓိဋ္ဌိသေဘုမသင်္ခါရေခမရောသန္တာမရှိတဲ့ယုံနာဓမ္မသင်္ခါရတွေကိုပြပါအနိစ္စာရိဝတ္တေနအနိစ္စဒုက္ခနတ္တသွားဖြင့်ပရိဝိမံတတိသုသာဆင်ငယ်မြင်၏ပါပါသိချင်တယ်လားပဲပါပါဒါပြဥပဒနာဓမ္မရည်ကြီးက
နေဆလက္ခဏာဒုက္ခလက္ခဏာနဲ့တဲ့လက္ခဏာတွေမြင်တော့ဗျာမြင်ပါဗျာသဘောကျကျပါဗျာအဲ့ဒါအော်တို့ဒါတွေမြင်နေလို့ရှိရင်ဖြင့်တရားဓမ္မတွေကမှတ်ကြကဟင်းပြေကြပဲဝိပဿနာသမာဓိဖြစ်ပြီပါပါဝိပဿနာသမာဓိဖြစ်ပြီဝိပဿနာသမာဓိဆိုလို့ရှိရင်ဖြင့်မဂ္ဂသမာဓိဆိုတာဒုတိယအဆင့်ကျရင်ကိစ္စပြီးတာပါပါတခါသိပါပါဗျာဝိပဿနာသမာဓိပြီးတော့မဂ္ဂသမာဓိတက်လိုက်ရပါပါဗျာတခါလေးကိစ္စပြီးတယ်ပါပါဗျာဟုတ်ကဲ့ရှင်းရပါပါဒါပြန်ဝိပဿနာသမာဓိကအနိစ္စဒုက္ခအနတ္တလက္ခဏာတွေကိုတစ်ခုခုပေါ့ဗျာပါပါအဲ့ဒါကိုပြိဥ္မာန်တတိလို့ဆိုတော့ရသေးသေးချာချာသုံးသက်သိသိပြီးမြင်နေတဲ့ညာလေးကဝိပဿနာသမာဓိဖြစ်လို့မှတ်လိုက်ကြစမ်းပါဘာပါဗျာသဘောကျပါဗျာဝိပဿနာသမာဓိနော်ပါပါငါတို့ကိုယ်ကိုယ်တိုင်းပဲရောက်လို့ပဲပေါက်နေတယ်ဆိုတာမသိသေးပဲနေမှာသို့လို့ပါပါဆုံးကျချက်ချပေးနေတယ်ပါပါဗျာဟုတ်ပါဗျာကောင်းပြီဒါဖြင့်ဗျာတပည့်တို့ဝိပဿနာသမာဓိရှိနေရှိရှိပွားများနေတဲ့အခါကျတော့မိစ္ဆာလက္ခဏာတွေမြင်ပြီးဒီကလာတပည့်တို့နေတယ်လို့ဆိုလို့ရှိရင်ဖြင့်ဘုရားဓမ္မတို့အကုန်သာမှတ်လိုက်တာအပြည့်မြင်လဲဥပဒနာသမားလေးဖြစ်ပါပါအပြည့်ဉာဏ်မြင်လို့ကြောက်နေလဲဥပဒနာသမားလေးဖြစ်ပါငြင်းငွေနေလဲဥပဒနာသမားလေးဖြစ်အဲဥပဒနာသမားလေးဖြစ်တော့ကြောက်အပြည့်တွေလည်းတည့်ဆံလို့ပြောလိုက်စမ်းကွာဆိုပြီးဉာဏ်နဲ့ရှင်းနေလဲဝိပဿနာသမာဓိဖြစ်ပါဗျာဝိပဿနာသမာဓိရှိသေးတယ်ကဲဓမ္မတွေရှင်းမလားဒါဖြင့်ဒီနေ့ဟောရမယ့်ဇာတာနှလုံးသားနဲ့ဒကာဓမ္မတွေဉာဏ်ထူးပုံကိုဟောရတော့မယ်ဟုတ်ပါပါဗျာနှလုံးသားနဲ့ဉာဏ်ထူးပုံဟောရတယ်ဒကာဓမ္မတွေဟုတ်ပါပါဒါနဲ့ဒါဖြင့်ဝိပဿနာသမာဓိကဖြင့်ဒကာဓမ္မတွေနိစ္စလက္ခဏာဒုက္ခလက္ခဏာဟုတ်ပါအနတ္တလက္ခဏာတွေကြီးမြင်နေတာပါဋိဋ္ဌိဆိုကြမှာဥပါဒနာပါဋိဋ္ဌိပါဗျာအဲကဲဒါပြဥပဒနာသမာဓိကြီးကိုပြောလာတာဖြင့်ဒကာရှင်ကြီးရှင်းတတ်လောက်ပြီမှန်ပါဗျာနော်ဒီမှာဒီလိုဆိုလို့ရှိရင်ကိုညာငါးမှာကိုအတုတ်တဲ့ပုဂ္ဂိုလ်မြင်နိုင်မြင်တိုင်းဒီမှာအဲဒါဥပဒနာသမာဓိကြီးတော့ဖြစ်ပါနော်မှန်ပါတို့တစ်ဆင့်တည်းအောင်ကြံတော့ဟာဒီမှာဗျာတစ်ဆင့်ကြမှာရပါတယ်မေဃသမားလေးပါဗျာမေဃသမားတကယ်မက်စစ်သမားလေးပါပါပါအင်းဒီဟာကမစင်နေနဲ့သွားတဲ့နေပါပါပါမစင်နေနဲ့သွားတဲ့နေပါပါအဲမေဃသမားလေးဒီဃာရမတော့သူကတော့ပြောတော့မယ်ပါသူကိုပြောတော့မယ်ဃာရမတော့ဤစိတ်နှတ်တော်ပါပါပါဗျာမေဃသမားလေးဒီပရိဝိမန္တနာပရိယောသာနေပါဘုရင်ကအနိစ္စဒုက္ခလက္ခဏာတဲ့ကိုအမြင်ဆုံးဆုံးသွားပါမဂ္ဂသမားတွေကမြင်ဆုံးမြင်ဘူးလေပါပါအနိစ္စလက္ခဏာလည်းသုံးမမြင်ဘူးလေပါပါဒါရမတို့ဒုက္ခလက္ခဏာလည်းသုံးမမြင်၊အနတ္တလက္ခဏာလည်းသုံးမြင်ကုန်မြင်ဘူးလေပါပါမဂ္ဂသမားတွေကမမြင်ဘူးတဲ့တခါသိင်ပါလားပါဗျာမမြင်ဘူးတဲ့ပါမဂ္ဂသမားတွေဒီပရိဥ္မာကပရိယောသာနေပါပရိဥ္မာကပရိယောသာနေတခါဒီအဆုံးအနိစ္စကြီးဘာမမြင်နိုင်နဲ့အနိစ္စရှားမတွေ့ဘာဒုက္ခလည်းရှားမတွေ့ဘာအနတ္တလည်းရှားမတွေ့ဘူးမဂ္ဂသမားလေးကြီးကဘာမမြင်လဲဆိုလို့ရှိရင်ဖြင့်တဲ့ဒီလိုမကဝဋ်ဒုက္ခကြီးအင်းဖြစ်ပြဝဋ်ဒုက္ခကြီးပေါ့ဗျာဘာလဲပါဖြဲလိုက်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 ဆိုတော့ဝဋ်ဒုက္ခကြီးဘာဟုတ်လားဘာဒီလိုမကဝဋ်ဒုက္ခကြီးတခါရင်ခွာလိုက်တယ်ဒီလိုဝိသုခကြီးဆိုတာဒကာဓမ္မတို့သိချင်ပါစမ်းဟုတ်ပါခဏခဏပြက်ခဏခဏပြက်ခဏခဏညောင်းစရာမုန်းစရာကြီးပေါ်နေတာကြီးကိုသူခွာလိုက်ဟုတ်ပါမက်ကခွာလိုက်ဒါရီသူ့အယုံမဟုတ်ဘူးဟုတ်ပါဒါရီသူမြင်စရာမဟုတ်ဘူးဟုတ်ပါဗျာဟုတ်လားဟုတ်ပါအဲ့ဒါကြီးသူခွာလိုက်တယ်ဆိုကြတဲ့ကိုကဒကာဓမ္မတွေကဩသူကအနိစ္စဒုက္ခအနတ္တလက္ခဏာသိဖို့မကဒုက္ခဆိုတာရှိသူမမြင်ပါလားလို့မှတ်လိုက်ပါပါမက္ကမာရီဒီဝင်လာရင်ဒီလက္ခဏာကြီး၃ပါးကိုဘယ်ဟာမှစံပိုင်းပြပွေလို့မရတော့ပါပါရင်းလိုက်ရပါပါသမုဒ္ဒရာမာနာတို့ဆိုတဲ့ပါပါ
ကိုတဲ့ပရိမန္တရပရိယတာနေဒေဝမဝတ္တံဒေဝမကဘောအဲ့ဒါရှင်ဒေဝမကဘောကိုဆိုတာဒီဖြစ်ဖြစ်ကြီးတာဝတ္တရားကြီးတယ်ကျပါနော်ကျပါသမုဒ္ဒရာတရားမာနာတဲ့ဟင်ခွာပလိုက်ပြီဒီဖြစ်ဖြစ်ကြီးကိုမမြင်မှုတွေကဓမ္မတော်ပါဗျာမိစ္ဆာရမမြင်ဒုက္ခလည်းမမြင်ပါဘူး။အနတ္တလည်းမမြင်ဘူး။ဘုရားမမြင်တာတော့ဘုရားကပါဘုရားမမြင်ဘူး။မက္ကမရိကမမြင်ဘူးတဲ့။မမြင်နဲ့ပြန်ဘယ်လိုများပြည့်လာနေတော့လို့မဲဖို့လိုလား။မမြင်နဲ့ပြန်ဒကာရမတွေရှေ့ဆင့်တက်လိုက်အောင်။ဘုရား။ဥပကမယမာနာ။ဘုရား။အဲဥပကမယမာနာလို့ဆိုတော့ကြောင့်ဒီဖြစ်တာတဲ့ဒီအနိစ္စတွေဒုက္ခတွေအနတ္တတွေကိုငြိမ့်နေတဲ့ပါပါသူမြင်တဲ့နေရာမှာဒီပါဒကာဓမ္မတွေအနိစ္စဒုက္ခအနတ္တကိုငြိမ့်နေပါပါအနိစ္စဒုက္ခအနတ္တကိုမတွေ့ဘူးတဲ့ပါပါအနိစ္စဒုက္ခအနတ္တငြိမ့်တဲ့သဘောသူမရှိတဲ့သဘောလေးတာမြင်တယ်ပါပါသဘောကြပါပါမိဂဓမ္မတွေဒီကအနိစ္စဒုက္ခအနတ္တမရှိတဲ့ငြိမ့်တဲ့သဘောလေးမြင်တယ်ပါပါသဘောကြပါပါဗျာမိဂဓမ္မတွေဒီကတော့ဘာမြင်လဲနေရာဓမ္မတွေမိဂဓမ္မတွေကပြည့်တဲ့သဘောလေးကိုသိပါဗျာအဲအနိစ္စဒုက္ခအနတ္တကိုတဲ့ဝတ္တရားတွေဖြစ်နေသောကြောင့်အဲ့ဒီဝတ္တရားတွေမမြင်မင်းနဲ့သူတို့ငြိမ့်တာလေးကိုသာတင်တဲ့ဉာဏ်ပြီးတခါလာနေရပါဘူး။အင်းသူမြင်မုန်းကတစ်မျိုးပါ။မှန်ပါပါဗျာ။အနိစ္စလည်းမမြင်ဘူး။ရပါဗျာ။ဒုက္ခရောမမြင်ပါဘူး။အနတ္တမမြင်ပါဘူး။အတုပါတယ်မမြင်ပါဘူး။ဘာမှမကောင်းတာဘူးစေမမြင်ပေါ့ဗျာ။မှန်ပါဗျာ။မေဃဓမ္မရိတိကလေမှန်ပါဗျာ။အေးမကောင်းတာဘူးစေဘာမှမမြင်ပဲနဲ့ငိမ့်တာလေးတခုငင်းပြပါဒါလေးအပြင်ဒီနေရာအပြင်အင်းငိမ့်ကြတဲ့နေရာပဲဖြစ်ပြလည်းမရှိဘူးပြပါငိမ့်ကြနေတာလေးပဲမြင်ရတယ်လို့ကိုယ်ကံကလည်းကြည့်လိုက်ကြည့်လိုက်ငိမ့်ကြတာပဲမြင်တယ်ပြပါဖြစ်ပြချာမတွေ့ပြပါဘာလဲမြင်ငိမ့်ကြတာလေးပြပါအင်းငိမ့်ကြတာလေးမြင်တယ်ပြပါတော်ပြီဒါကဒကာဓမ္မတို့ဗာရိတိတယ်ပြပါပြပါဗျာမေဃဓမ္မရိရိယဓမ္မတို့ဒကာတို့ငြိမ်းငြမ်းတာလေးမြင်နေတယ်ဖြစ်တဲ့ဒီလုံးဝမလားအနိစ္စဒုက္ခအနတ္တတွေမလားပဲနဲ့ငြိမ်းငြမ်းတာပဲမြင်နေတယ်တောင်းပြီဒီလိုငြိမ်းငြမ်းတာတော့ဖြင့်မြင်ပြီဆိုတာသဘောကျပြီတဲ့ညာမြင်ကတော့ဖြင့်ငြိမ်းငြမ်းတာပဲမြင်နေတယ်ဆိုလို့ရှိရင်ဖြင့်မေဃဓမ္မရိရိယလို့မှတ်လိုက်ပါဟုတ်ပါဗျာတော်ကြာဒကာရှင်တဲ့ကိုရင်းတော်ဆရာပါဗျာအားလုံးကဓမ္မရေဘယ်သူရေးပါလဲအေးအလုံးလုံးတဲ့ပုဂ္ဂိုလ်ကြီးကိုရင်းလို့မှတ်လိုက်ကြစမ်းပါအလုံးလုံးတဲ့ပုဂ္ဂိုလ်ကြီးကိုရင်းကိုဒီအမျိုးဆိုတာတဲချရတယ်ဆရာပါဗျာသုံးရက်ချက်ကိုဗျာဆရာပါဗျာသုံးရက်ချက်ဒကာဓမ္မတို့အလုံးစကန်းကြီးဘယ်ပေါက်နေလို့ဘယ်ရောက်တယ်ဆိုတာကိုမှတ်တိုင်ထားတာဆရာပါဗျာလမ်းပေါ်တဲ့ဘုကမိုင်နေကြည့်သွားတဲ့ခါကျတော့ရောက်လို့ပြီမရောက်သေးဘူးဆိုတာသိရတယ်ပေါ့ဗျာသိပါပါဗျာဒီမှာမတ်တိုင်တစ်ခုပြောနေပါဗျာမတ်တိုင်တစ်ခုပြောနေတယ်ဒကာရမတို့မတ်တိုင်တစ်ခုကိုပြောနေပါတယ်ရင်းပြီသိပါပါဗျာဒါပြန်သူကငြင်းကြတာမြင်နေတယ်သိပါအင်းမိဂဓမ္မရိရိအမြင်ကတစ်မျိုးဟုတ်ပါပါဝိပဿနာဓမ္မရိရိအမြင်ကတစ်မျိုးပါဗျာအင်းဝိပဿနာဓမ္မရိရိကလည်းခொနေဟာပြည့်စည်စီမြင်နေပါလက္ခဏာရိရိမြင်နေပါပါဗျာအင်းမေဃဓမ္မရိရိကလည်းဒါရီမြင်တော့ပါပါဗျာဒါရီသုံးတာနဲ့ငိမ့်တာပဲမြင်နေပါပါဗျာဒါကသိမကွာပါပါဗျာကွာလိုက်တာကွာလိုက်တာအဲ့ဒါဒကာရမတို့ဘုဒ္ဓဇာမြင်နဲ့ရိယာမြင်ကိုဖွဲပြောနေတဲ့တရားပဲပါပါဗျာဒါကြောင့်သူပြီးတဲ့ပြီးဒီကာလမပါလို့ပထမကရေကမေတ္တာရက်ခဲ့ပါဗျာအရေးကြီးလို့ပြောပါတယ်ဟမ်အရေးကြီးလို့ပြောပါတယ်ဓမ္မတို့ဘုသွားရဲ့စကားနဲ့လမ်းစီကားတဲ့ရှင်ဗေမတ်တန်ရောက်ရင်နေပါဗေမတ်တန်ရောက်ရင်ရောက်ပါဟုတ်ပါဗျာဟိုတော့ဝေဘာနိုင်တယ်ပါလားဝေဘာနိုင်တယ်ဝေဘာနိုင်တယ်ဓမ္မတို့နော်ဟုတ်ပါအဲ့ဒါဝိပဿနာဓမ္မရိသိအင်းလက္ခဏာ၄ပါးကလက္ခဏာ၄မြင်တယ်ပါမေဃဓမ္မရိရိကအဲ့ဒီလက္ခဏာတွေဆုံးပြပါငြိမ်းရတာလေဒီလက္ခဏာတွေမရှိတာမြင်နေပြပါဒီလက္ခဏာတွေကဒုက္ခသစ္စာတွေဟုတ်ကြပါလားပါဒီလက္ခဏာတွေကဒုက္ခတွေဖြစ်နေတော့ဒါတွေမမြင်တော့ဘူးကပြပါဗျာဒီဥပသမယမာနာလို့ဆိုတော့ကြောင့်ငြိမ်းရတာပဲသူအာရုံပြုနေတယ်ပြပါသဘောကျပြပါအဲ့ဒါဘာလို့ဒီကသင်ရ
သမာဓိပါဗျာ။အေးမေဃသမာဓိရှိနော်။မေဃသမာဓိကငြိမ့်ရာယုံ။မှန်ပါဗျာ။သူအာယုံပြုနေတယ်။ဝါညာနဲ့တဲ့။မှန်ပါဗျာ။ဘယ်လိုလဲ။အိစ္ဆလက္ခဏာဒုက္ခလက္ခဏာတွေနဲ့ညာနဲ့တဲ့။တဲ့ပါဗျာ။အခုမေဃညာတော့တရားဓမ္မတွေအဲ့ဒီလက္ခဏာတွေနဲ့မတဲ့ပဲနဲ့ငြိမ့်မှုနဲ့ညာနဲ့တဲ့။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။အင်းဒါကမေဃသမာဓိရှိ။နောက်တာဖြင့်မေဃဓမ္မရည်ကြီးတော့သဘောကျပြီသူငြိမ့်တာကိုအာရုံပြုနေတယ်။ရှုသောပုဂ္ဂိုလ်မှာနေရခင်ရတဲ့အရေးကတော့ဘယ်လိုများထူးထွေလာပါသေးသလဲလို့မေဖို့မလုပ်ဘူး။လိုပါဗျာ။အေးရှုသောပုဂ္ဂိုလ်မှာလည်းထူးထွေလာတာကိုတရားဓမ္မတွေမှတ်ပါအောင်။ဟုတ်လား။ရှုသောပုဂ္ဂိုလ်ရလာတဲ့အခါကျတော့အရင်ပြောခဲ့တဲ့တရားဓမ္မတွေမှတ်မိပါတယ်မှလုံးခဲ့တဲ့ခဏခဏကနော်။ဟုတ်ပါဗျာ။ပိဋိစကသကသာသမတ္တိအာသင်္ဇနမာနာဝိယဥပ္ပစ္စတိဒီမှာအမတံပူရင်းရကလာပိဋိကလည်းရေရမလန်ချိုးကျင်တဲ့အချက်မဲ့အေးလာရတော့ရေအိုးတွေအဲမှာရှိတဲ့သံဃာတို့ရှိတဲ့ရေအိုးတွေကလောင်းပြီးချိုးလိုက်တဲ့အခါကျတော့ရှင်းပြန်တကယ်လဲဟုတ်ပါအေးကျန်တဲ့သဘောတို့ခန္ဓာကိုယ်ထဲမှာရောက်တော့ရောက်ပါလားသိတယ်မလားတကယ်လဲချင်းချွင်ပိဋိကလည်းအင်းဒီချိန်နေရာဖြင့်တဲ့ကောင်းရတဲ့ခြေနေပါလားလို့မိမိခန္ဓာကိုယ်နေရခံရတဲ့အရေးပါလေတခါတည်းငြိမ့်ရတဲ့အရေးပါဒီဟုတ်ကောင်လည်းလောင်းပြီးချိုးလိုက်ရသလိုတခါတည်းစိတ်ထဲမှာပါရှင်းလင်းပြီးဒီကလာဘာနဲ့မှမရောမရှက်ဖဲနဲ့သံသာရာပြီးဒီကလာအေးချမ်းနေတယ်ပါခန္ဓာကိုယ်ထဲမှာသံသာအေးချမ်းဟုတ်ကြပါလားပါမြင်တာလည်းခွင့်ကငြိမ့်ရတာမြင်ပါရောက်လာနေဘက်ကဒီကြမ်းနဲ့ခန္ဓာပဲကြိလိုက်ကြတယ်ရေချိုးပြီးဒီကလာသိစံတာချင်းကိုယ်စံတာချင်းကိုဒကာရမတွေအလွန်မေးရခြင်းရှိပြီးတကယ်လို့ဒကာရအေးပြီးကလာအင်းဘယ်တော့မှမတွေ့ဘူးဘယ်တော့မှမကြုံဘူးဘယ်တော့မှမဆုံဘူးတဲ့ဒီငြိမ်းမှုခန္ဓာရှိဘူးလေတခါပြရပါဘာတဘောကြရပါဘာဒါဖြင့်အမြင်ကအမြင်ကလည်းငြိမ့်တာအဖြစ်ပါပါအနည်းကလည်းသိလေနော်အနည်းကလည်းဒီမျိုးဘယ်တော့မှမကြုံဘူးတဲ့အနည်းမျိုးတရားဓမ္မတွေရတယ်ပါပါငြိမ့်ပြီပါပါအဲ့ဒီတော့အမြင်ကလည်းငြိမ့်တာအဖြစ်အနည်းကလည်းရိုးတောင်နဲ့လောင်းပြီးဒီကရချိုးလိုက်ရသုံးလိုက်ရလို့အဲသိလေဒီရင်နဲ့ဘယ်မှမမတူဘူးဒါစမ်းတာဆုံးပဲဆိုပြီးခန္ဓာကိုယ်ထဲမှာလည်းပေါ်လာတယ်ပါပါဗျာတဘောကြပါပါဗျာဒါဖြင့်အမြင်ကလည်းငြိမ့်ကြီးပါပါအနေကလည်းအေးအဲ့ဒီငြိမ့်ရင်းနှစ်ခုမြင်ဆုံးအေးတာလို့ကြပြိုင်တဲ့လို့ပတ်လိုက်တာပါပါအမြင်ကလည်းအေးတော့ခန္ဓာကြီးလိုက်ပြန်တော့အေးတော့ပါပါဒါကတိုင်ပါပါအမြင်ကလည်းငြိမ့်ရတာပါပါဗျာအနေကရောအေးပါဗျာအဲ့ဒီကဲဆိုအမြင်လည်းမပြတ်ဘဲနဲ့ငြိမ့်ရတာမှပါပါမိကသမားလေးစီမရပါဟာသုံးပြည့်ချက်ချလိုက်တယ်ဟုတ်ပါပါဗျာ။တပည့်ရ။မင်းရပါလို့သုံးပြည့်ချက်ချလိုက်သံပါတယ်ဓမ္မရေ။မှန်ပါဗျာ။တကယ်သင်ဘလို့ဖို့တာ။ဟုတ်ပါပါဗျာ။ဒါသုံးပြည့်ချက်နော်။မှန်ပါဗျာ။ဒါဘုန်းကြီးကသုံးပြည့်ချက်ချရင်လွဲမယ်။မှန်ပါဗျာ။တကယ်တရားကြီးတွေကသုံးပြည့်ချက်ချတယ်။မှန်ပါဗျာ။အေးပါဏာတတရားကြီးတွေအနုဘရသုံးပါဒါတွေသုံးပြည့်ချက်ချတော့အင်းတို့တွေကဓမ္မတွေဖြင့်ဆိုတဲ့ရေးကတော့ဝင်လေးပြဟုတ်တယ်။ဟုတ်ပါပါဗျာ။ဒီမှာတော့ဟိုကြလာတော့မက္ကကူပြောတဲ့အချိန်အမြင်ကလည်းငြိမ့်အေးခန္ဓာကလည်းငြိမ့်အေးပါပါဗျာအဲ့ဒီနှစ်အေးကိုဒကာရမတွေကိုယ်ပိုင်ရပြီဆမပြန်ဟိုဘက်ကိုတခါတည်းအေးကျန်တာကြည့်ပဲလာလိုက်လာလိုက်ပါပါဗျာလာလိုက်မှာနော်ပါပါဒါတော့ဘလောက်ကြာကြာလာမှာတော့ဆိုတော့တင်းနှစ်သုံးလေးတဲ့ပုံမလားပါပါဗျာတင်းနှစ်သုံးလေးဒါတော့လာနိုင်ပါပါပါတင်းတစ်ချိန်နှစ်တစ်ချိန်သုံးတစ်ချိန်လေးတစ်ချိန်ပြာလဲလာတာဓမ္မတွေပြပြမလာတော့မလာတော့ဘူးတဲ့မလာတော့ဘူးပါပါအဲ့ဒီမလာတော့သူတင့်နဲ့သုံးလေးဆိုရင်ဖြင့်တခါလဲနေရာရဲ့ခန္ဓာကိုယ်ကြီးအေးရာရဲ့ဒီမှာတခါတော့ပေါက်ပြီးဒီကလာလာပြီးနောက်ကြတော့ဓမ္မတွေကကိုရှုကျင်တာပြန်ရှုတော့လဲခုနကဖြစ်ဖြစ်ကြားတွေ့ပါပါတွေ့ခြင်းတွေမတွေ့ခြင်းတွေဓာတ်တို့ဒီတကယ်တော့အောင်ပြီအပေတကားပြိလို့နိဗ္ဗာန်ကိုမြင်ခဲ့ရပြီတာပြောချပြီပါပါအပေတကားပြိလို့နိဗ္ဗာန်မြင်ရပြီဆိုတော့ပြောချပါပါ
ဘယ်ချိန်နိဗ္ဗာန်မြင်ခဲ့ရောလို့မေးတဲ့အခါကျတော့ဘုရားကငြိမ့်အေးရာမြင်တုန်းကနိဗ္ဗာန်မြင်ခဲ့တယ်။ဒါပါဘယ်ချိန်အပေရကားပိတ်တုံးဆိုတော့ဘုရားကိုယ်ထဲမှာပြန်ကြည့်တဲ့အခါပြိရိသာအပူတက်တယ်ငြိမ့်အေးသွားလို့ပြိရိသာရှိမှအပေကြ။ဒါပါအဲဒီပြိရိသာမရှိသောကြောင့်ငြိမ့်အေးသွားသောကြောင့်တို့ပေရကားပိတ်သည်ပြိရိသာမရှိလို့အေးရာကအပေရကားပိတ်ကြောင့်ပြ။ဘုရားရေးနေတာဒါဖြင့်ငိမ့်တာမြင်တာကနိဗ္ဗာန်မြင်တာဘုရားဒါကကိုယ်ရက်ပတ်ကြည့်တဲ့ခါကျတော့အေးမှုကြီးနေတာနေရတာမြင်သဖြင့်လေအပေကပိတ်လို့ဆိုတော့သိကြဘုရားတင်းမလားဘုရားအပေကပိတ်တာသိကြဘုရားဘယ်နဲ့ကြောင့်ခန္ဓာကိုယ်ရင်းကအေးရပါလိမ့်မတော်လို့မဲတဲ့ခါကျတော့ပြိလိသာအပူဓာတ်ဘုရားအချိန်သတ်သွားလို့ဘုရားဘုရားအပေရောစေတတ်တဲ့ကိလေသာအပူဓာတ်တွေအစိမ့်သက်သွားလို့အေးလိုက်တာဘုရားဘုရားအဲဒီအေးလိုက်သောကြောင့်တို့အပေကပိတ်တယ်လို့သုံးပြချက်ချဘုရားဘုရားနားလဲဘုရားတို့နိဗ္ဗာန်မြင်ခဲ့ပြီဆိုတာခေါင်းကလက္ခဏာ၄သုံးပါဘာမှမတွေ့ပဲနဲ့ဘုရားဟုတ်လားဘုရားဝွကျွတ်သွားတာလေးငြိမ့်အေးတာလေးကိုမြင်ပါလိမ့်မယ်ဘုရားဟောဒီနေရာမှာတကူကဒုက္ခကိုအခုတော့ကြည်သာဘုရားဒုက္ခကိုရှားမသိအောင်ပဲမြင်တဲ့အမြင်လေးမရဘူး။မကောဒီနေရာပြတ်လိုက်တာအနိစ္စလက္ခဏာဒုက္ခလက္ခဏာနတ္တလက္ခဏာတွေပြည့်လို့ပေါ့ဗျာ။အဲ့ဒါတွေတခုမှရာမနေဘူး။ဒါတွေဒီကသို့ဦးပြီးရှားမနေဘူး။အကောင်းကြီးပဲ။အပြည့်မရှိတဲ့နေရာရောက်သွား။အဲ့ဒါကနိဗ္ဗာန်မြင်တာ။ဒါကြောင့်နိဗ္ဗာန်လဲမြင်လို့ခင်ဗျားတို့အပေတကားပိတ်ဘုရားဗျာတမောကြပါဘုရားနိဗ္ဗာန်မြင်လေဘူးလားမြင်ပါဗျာငြိမ့်ရပါပါလေနိဗ္ဗာန်ပါဗျာလက္ခဏာ၄သုံးပါကိုမတွေ့ဘူးတမောကြပါဘုရားဘာမတွေ့တာပါဘုရားဘုရားအဲလက္ခဏာ၄သုံးပါကိုမတွေ့ဘူးမညာကဘုရားဘာတွေ့လဲလက္ခဏာ၄သုံးပါမရှိတာတွေ့ဘုရားအနိစ္စမရှိတာဒုက္ခမရှိတာအနတ္တမရှိတာတောက်เสียလန့်เสียမရှိတာတောက်ဆင်းရဲမျိုးစုံမတွေ့ကြုံတာတောက်ရည်ကြီးနေတယ်ပါပါသဘောကျ။အဲ့ဒါနိဗ္ဗာန်မြင်တယ်။သဘောကျလား။သဘောပါဗျာ။အဲ့ဒီတော့နိဗ္ဗာန်မြင်တော့မှမြင်တဲ့အချိန်လေးမှာပဲခန္ဓာကိုယ်ရဲ့ကရေဝတ်ထောင်နဲ့ခန္ဓာကိုယ်မှာအေးလာတယ်တော့ရင်းနဲ့လောင်းလိုက်တော့ခန္ဓာကိုယ်ကြီးကလည်းနေရထိုင်ရတာတခါရင်အေးနေပြီးတခါတော့သွားတော့။သဘောပါ။ဟုတ်ကဲ့။သဘောပါ။အဲ့ဒီအေးတာကတော့ကိုယ်ရဲ့အေးတာကဘာရောဖြစ်လဲ။ကိုယ်အပေမင်းငြိမ့်တာ။ဟုတ်ပါဟုတ်ပါရ။ရင်းနေကြလား။ကိုယ်ကအေးတာပါပါလေ။အပေမင်းငြိမ့်တာ။ဟုတ်လား။ဉာဏ်နဲ့မြင်တာကဘာတော့ဆိုတော့နိဗ္ဗာန်မြင်တာ။ဟုတ်ပါ။ဉာဏ်နဲ့အေးမြင်တာကဘာတော့နိဗ္ဗာန်ပါဗျာ။ကိုယ်ကအေးတာကအပေမင်းတာပါဗျာ။အဲ့ဒီဒါပြည့်ပြီးဆက်ကြပါ။ဟုတ်ပါ။ဟုတ်လား။ဒါသိကြမှတ်ကြရတာမှတို့။ဒါသိကြမှတ်ပါအတော်ရည်ကြီးလို့ပြောနေတဲ့ခါပါ။ပါပါဗျာ။အတော်ကိုရည်ကြီးလို့ပြောနေတာ။ပါပါ။ဒါရီယာ